စားသောက်ဆိုင်အများစုမှာအဓိကကြုံတွေ့ရတဲ့ပြဿနာတွေကတော့ကုန်လက်ကျန်ကိုတိကျမထိန်းချုပ်နိုင်တာရောင်းချနေတဲ့ menu တွေရဲ့ကုန်ကျစရိတ်ကိုအသေးစိတ်မတွက်ချက်နိုင်တာဖြစ်ပါတယ်မင်္ဂလာပါခင်ဗျာကျွန်တော်ကတော့ကောင်းဆန်ရမှာ IT Star Software Development Company မှာ Software Consultant အနေနဲ့တာဝန်ယူထားဖြစ်ပါတယ်အခုကတော့စားသောက်ဆိုင်လုပ်ငန်းတွေမှာနေ့စဉ်ကြုံတွေ့ရတဲ့အခက်အခဲတွေကို EIS Software နဲ့လွယ်ကူစွာဘယ်လိုဖြေရှင်းနိုင်မလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်စားသောက်ဆိုင်အများစုမှာအဓိကကြုံတွေ့ရတဲ့ပြဿနာတွေကတော့ကုန်လက်ကျန်ကိုတိကျမထိန်းချုပ်နိုင်တာရောင်းချနေတဲ့ menu တွေရဲ့ကုန်ကျစရိတ်ကိုအသေးစိတ်မတွက်ချက်နိုင်တာဖြစ်ပါတယ်အဲ့ဒီလို menu တွေရဲ့ကုန်ကျစရိတ်ကိုမသိရတဲ့အတွက်ကြောင့်မလို့လုပ်ငန်းရဲ့အကျိုးမြတ်ကိုလည်းခံမှန်းပြီးဆုံးဖြတ်နေရတာတွေဖြစ်တတ်ပါတယ်အဲ့လိုအခက်အခဲတွေကိုကျွန်တော်တို့ EIS Software မှာအလွယ်တကူဖြေရှင်းနိုင်ပါတယ် EIS Software မှာဆိုရင် menu တစ်ခုချင်းစီလိုက်ပါဝင်တဲ့ကုန်ကျန်းတွေကိုချိတ်ဆက်ပြလိုက်တာနဲ့ menu တစ်ခုချင်းစီရဲ့ကုန်ကျစရိတ်ကိုပါသိရှိနိုင်ပြီးကုန်ကျန်းလက်ကျန်ရဲ့အခြေအနေကိုလည်းတွက်ချက်နိုင်မှာဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့မိမိဆိုင်ရာတိုးတက်အောင် promotion တွေပေးပြီးရောင်းချတဲ့အခါမှာ promotion မှာယုံပေးမိတာဈေးနှုန်းမှားပြီးတွက်မိတာတွေကိုမကြာခဏဖြစ်တတ်ပါတယ်အဲ့လိုအခက်အခဲတွေကို EIS Software မှာဆိုရင် FOC plan သတ်မှတ်ပြီးတော့လွယ်တကူထိန်းချုပ်နိုင်ပါတယ်အဲ့ဒါတွေအပြင် kitchen နဲ့ waiter ကြားမှာညှို့ပွဲမှားယွင်းမှု order ကြက်ညံမှုတွေလည်းမကြာခဏဖြစ်တတ်ပါတယ် EIS Software မှာဆိုရင် waiter က order မှားလိုက်တာနဲ့ kitchen ကို order စနစ်တန်းထွက်ပေးမှာဖြစ်ပါတယ်ဒါအပြင် order တိုင်းကိုပါသိနိုင်တဲ့အတွက်ကြောင့်မလို့အရေးကြီးတဲ့ menu တွေကိုအချိန်နဲ့တပြေးညီစီမံခန့်ခွဲနိုင်မှာဖြစ်ပါတယ်နောက်ဆုံးချက်ကတော့ owner တွေအနေနဲ့ဆိုင်ရဲ့ရောင်းအားအခြေအနေကိုဖုံးဆက်ပြီးမေးရတာဆိုင်ကစင်းမချွတ်ရသေးလို့ report တွေစောင့်ဆိုင်နေရတာတွေကအချိန်ပိုကုန်စီပါတယ် EIS Software မှာဆိုရင် report တွေကို online ကနေတိုက်ရိုက်ကြည့်ရှုလို့ရတဲ့စနစ်ပါတာဖြစ်တဲ့ကြောင့်မလို့မိဖုန်းကနေပဲအချိန်မီနေရာမီဆိုင်ရဲ့ရောင်းအားအခြေအနေတွေကိုနှမ်းယူစစ်ဆေးနိုင်မှာဖြစ်ပါတယ်အခုပြောပြပေးသွားတဲ့ပတ်သက်ပြီးတော့စားသောက်ဆိုင်လုပ်ငန်းတွေမှာဖြစ်တတ်တဲ့အခက်အခဲလေးတွေကိုမြင်သွားမယ်လို့ယုံကြည်ပါတယ်ကျွန်တော်တို့ IT Star ရဲ့ EIS Software ကိုစိတ်ဝင်စားလို့လေ့လာကြည့်နေဆိုရင်အခမဲ့ဆွေးနွေးတိုင်ပင်နိုင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ